Grand Palace Myanmar coffee mix. Okay, wow. ดาญญมาเลเซียมองว่าพี่ก็ช่วยทูออกป่ะเนาะกงกระจูเลชั่นมาโหลดาฉิกกูดาตะติปะตัวด้วยอย่างนั้นดาเอ่อกงกระจูเลชั่นโหลบอกขึ้นนะพี่ก็อะเนี่ยตาลงดาเปียวชินมาซิเปียวชินเนี่ยบ่าวดาไปใส่ไหนมาซิโหลแลเอาสมมุติกันตามขึ้นมาเอ้ดาชิมันโหลบอกตะโหลบ่ฉิมิตัวโหลจ้ะโอเคตะเกฉิมิตัวเองเนาะดาผิดมาเว้ยป่ะเนาะบลูเว้ยผิดๆดาฉิมิตัวโหลရှင်ณะลงหน้าอเมียดาตุ๊ตั่วเว้ยซินซาไปเยกูอ่ะตุ๊ตั่วสู่เว้ยผิ
အချစ်ချောင်းကပတ်သက်ပြီးတိတ်ပြီးတော့ကိုကလေဟိုဟိုတိတ်ပြီးနည်းနည်းစိတ်ကလေဟိုဟာအများရန်ဟိုပြောင်းနေတာဆိုတော့ကိုကတကယ်မချစ်ဖ ೇನೆ လဲသူမြောက်သွားပြီးတော့လို့ချစ်တယ်လို့လည်းမပြောချင်ဘူးကိုတကယ်ချစ်တဲ့သူမှပဲချစ်သူဖြစ်ထားချင်တာဟိုခဏပြည့်စိတ်ကခဏခဏပြောင်းနေတာဒီလိုနဲ့စကားပြောမယ်ကြိုက်ရင်မကြိုက်တော့ဆိုတော့လေအဲအဲ့လိုမျိုးဆိုတော့တိတ်ပြီးတော့ဟိုအမြဲစိတ်ကပြောင်းလဲနေရယ်ဆိုတော့ကိုတကယ်ချစ်တဲ့သူတွေ့ရင်တော့မှအချိန်ကြိုင်းကသူတကယ်ချစ်ပါမလားဆိုပြီးတော့စိတ်ကနည်းနည်းကြည့်ရအောင်ပဲဘာလို့ကိုစိတ်ကအရင်ပြောင်းလဲမြန်တော့အခုစိတ်ကမရှုံဘူးဟုတ်ကိုပုံပုံထုတ်တဲ့သူတွေကကိုမဆောင်နိုင်လို့တခြားသူတွေလက်တွဲတဲ့အဖြစ်အားအများကြီးပေါ့ကိုအဲ့လိုမျိုးလေကိုအများတဲ့အာကိုစိတ်ကိုမယုံတာကိုကတကယ်ချစ်တယ်လို့ပြောပြီးသူ့ဟိုတကယ်မချစ်မိရင်လေခဏတာနဲ့အဲ့လိုမလုပ်ချင်ဘူးဆိုတော့ဟိုကိုတကယ်ချစ်တဲ့သူဆိုလို့ရှိရင်တော့ထားပြင်မယ်ဒါတော့အချိန်ကြာရင်ကိုစိတ်ကိုပြန်မေးရမယ်တကယ်ချစ်ရလားဆက်ဒီဘက်ခက်ကလေပို့ပြီးတော့romantic center လေးများရေပေါ့ Facebook မှာဆိုလို့ရှိရင်လေဟိုတကယ်ချစ်ချင်တဲ့အချစ်တွေရှိတယ်လို့ဟိုခဏလေးနဲ့ပြတ်သွားတဲ့အချစ်မျိုးတွေလည်းရှိရယ်ညီမအဲ့လိုမျိုးတွေတော့မကြိုက်ဘူးဟိုကိုကိုရိုင်းနဲ့တကယ်ဟိုတံမိုးထားပြီးကိုယ့်လည်းတကယ်တံမိုးထားတဲ့သူမျိုးကိုမျိုးဟိုလိုချင်တယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့ထားပြမယ်ဟုတ်အဲ့ချစ်နေကြတဲ့သူတွေကတော့ဒါအရန်ပြောဖို့ကောင်းတယ်ဒါချစ်သူဘဝဆိုတာကိုယ့်ကိုနားလည်မှုရန်နားလည်မှုရှိလို့ရှိရင်အရန်ပြောဖို့ကောင်းတယ်ပြီးတော့ဟိုဒီအသေးကွက်နေတဲ့သူကတော့မကွဲစေချင်ဘူးဟိုဘာဖြစ်ဖြစ်အသေးကွက်ရဲ့ဆိုတာပြန်ကုစားလို့ရတယ်အချိန်ရလဲကုစားပေးမှဆိုတော့အသေးတော့မကွဲစေချင်ဘူးတယောက်မတော်တော့လဲနောက်ကြောက်ပေါ့နော်